စားမင်းမဲ့ဆွမ်းနဲ့မတန်ဆွမ်းသူတွေရဲ့အိုလံပစ်အားကစားပြိုင်ပွဲကို2024ခုနှစ်ဩဂုတ်လ28ကနေစက်တင်ဘာလ10ရက်အထိပြင်သစ်နိုင်ငံပါရီမြို့မှာကျင်းပခဲ့ပါတယ်။မြန်မာနိုင်ငံက T64 အပြည့်ပြိုင်ပွဲမှာကိုဆိုးပေတယောက်ပဲပါဝင်ရှင်ပြိုင်ခဲ့ပါတယ်။စစ်ဖြစ်နေတဲ့ပါလက်စတိုင်းကလည်းအားကစားသမားတယောက်ပဲပါဝင်ရှင်ပြိုင်ခဲ့ပါတယ်။ဒါပေမဲ့ဒုက္ခသည်စခန်းတွေကဒုက္ခသည်အားကစားသမားရှိဖို့ဒုက္ခသည်အားကစားသည့်အဖြစ်နိုင်ငံတနိုင်ငံလိုပဲဝေရောက်ရှင်းပြခဲ့ပါတယ်ဒီဘက်မှာတော့မဆန်စွာအိုလံပစ်အားကစားပြိုင်ပွဲကအားကစားသမားတချို့ရဲ့အမှုကြီးစကားတွေနဲ့မြန်မာနိုင်ငံကမဆန်စွာလူများရဲ့အခြေအနေကြောင့်ကိုတည်ပြခြင်းပဲဆွေးနွေးပြဖို့ကျွန်တော်ဖိတ်ခေါ်ထားသူကတော့ချွေမင်းသားဖောင်ဒေးရှင်းဥက္ကဋ္ဌဦးမြတ်သူဝင်ဖြစ်ပါတယ်မင်္ဂလာပါဦးမြတ်သူဝင်ခင်ဗျာမင်္ဂလာပါဆရာမင်္ဂလာပါဟုတ်ကဲ့ပါလီမတန်စွမ်းသူများအိုလံပစ်မှာဝင်ရောက်ရှင်ပြိုင်ခဲ့တယ်ပေါ့နော်ဒီပါလက်စတိုင်းကအာဇာဒမာပါဒီအက်တီကအခုလိုပြောတာလေးနဲ့ကျွန်တော်စပြီးတော့ကျွန်တော်တို့ဆွေးနွေးကလေးကိုဖွင့်နေပါတယ်သူကဒီလိုပြောပါတယ် Even you are like disabled or non disabled so you want to ခင်ဗျားကမတန်စွမ်းဒါမှမဟုတ်တန်စွမ်းသူတယောက်ဖြစ်ခဲ့ရင်တော့မှအပြင်မှာကစားမယ်ခွင့်လမ်းမျိုးခင်ဗျားရကြမှာပါဒါပါလက်စတိုင်းတယောက်ပါသူစစ်ပွဲနဲ့တပ်ဖြတ်နေတာပဲမဟုတ်ပါဘူးပါလက်စတိုင်းမှာလူတွေရှိပါတယ်သူတို့မှာမျောလင့်ချက်တွေရှိတယ်သူတို့မှာအိမ်မက်တွေရှိတယ်သူတို့မှာရီမန်းချက်ပန်းနိုင်တွေရှိပါတယ်ပထမသူပြောတဲ့အပြင်မှာရှင်ပြိုင်ကစားမယ်အခွင့်အလမ်းကြောင်းကျွန်တော်အမြတ်တော်ဝင်နဲ့ပြောချင်ပါတယ်ခင်ဗျဒီလိုအိုလံပစ်ပွဲတစ်ပွဲကိုဝင်ဖို့ဆိုလို့ပေါ့နော်ကျွန်တော်တို့မတန်စွမ်းမဟုတ်တဲ့သူတို့မှာလေ့ကျင့်နိုင်တဲ့အခွင့်အလမ်းတွေသွားပြိုင်နိုင်တဲ့အခွင့်အလမ်းမျိုးဒါတွေရှိဖို့ဒီမှာပါဆိုတော့မြန်မာနိုင်ငံမှာမတန်စွမ်းသူတွေအနေနဲ့ဘာတွေရင်ဆိုင်နေရပါသလဲခင်ဗျာတကယ်တော့အနာကက်ဆိုတာလူတိုင်းမှာရှိရပါပါရှိတင်ပါတယ်ဒါကုကျွန်တော်တို့လက်ရှိရင်ဆိုင်နေရတဲ့အခြေအနေကကျွန်တော်တို့မတန်စွမ်းသူတွေရဲ့အနာကက်တရားဝေဝါးနေကြပါတယ်ကျွန်တော်တို့နှက်ပြန်ပါလို့ကြမလဲနောက်လာပါလို့ကြမလဲနောက်နှစ်ပါလို့ကြမလဲဆိုတော့ကျွန်တော်တို့အနာကက်တရားအရင်ဝေဝါးနေတာကြုံရတယ်အဲ့တော့မတန်ဆွမ်းမဟုတ်သူတွေထက်တောင်ကျွန်တော်တို့မတန်ဆွမ်းသူတွေနဲ့အနာကက်ကိုကျွန်တော်တို့ဘယ်လိုရင်ဆိုင်ကြရမလဲဆိုတာနဲ့ပတ်သက်ပြီးတော့လက်ရှိအနေအထားမှာတော်တော်ကိုစိတ်ဖိအားတွေနဲ့ရင်ဆိုင်နေရတဲ့ကာလဖြစ်ပါဆရာဟုတ်ကဘာမှာဆိုလို့ရှိရင်လည်းဂါဇာယူကရိန်းစစ်ပွဲပြီးလို့ရှိရင်မြန်မာမှာနိုင်ငံမှာဖြစ်နေတဲ့စစ်ကဒါအပြင်းထန်ဆုံးအစ်စ်ပါရှိပါတယ်ဆိုတော့ဒီဖာဒီLD ပြောသွားသလိုပဲပေါ့နော်စစ်ဖြစ်နေတဲ့မြန်မာနိုင်ငံကပြည်သူတွေမှာလည်းပြောရင်းချက်တွေအိမ်မက်တွေဒီမှန်ချက်ပန်းနိုင်တွေရှိကြမှာပါဆိုတော့ဒါပေမဲ့ဒီအကြောင်းတွေကိုအနာရှင်လက်အောက်မှာပြောဖို့အချိန်မပေးဘူးဆိုတာလည်းကျွန်တော်နားလည်ပါတယ်ဒါပေမဲ့ပတန်စွမ်းသူတွေရေးကိုဆောင်ရွက်နေတဲ့ရွှေမင်းသားဖောင်ဒေးရှင်းဥက္ကဋ္ဌအနေနဲ့ရောဒါနဲ့ပတ်သက်ပြီးပေါ့နော်အတိုင်းအတာတစ်ခုထိဘယ်လိုများပြည့်တင်ထပ်ပြီးပြောလို့ချင်ပါတယ်ခင်ဗျမျော်လင့်ချက်တွေအိမ်မက်တွေဂျီပန်းချက်တွေနဲ့ပတ်သက်ပြီးတော့လူသားဆန်စွာကျွန်တော်တို့မတန်ဆန်းသူတွေကရှင်တန်ခွင့်ရှိရပါပဲကြီးပြင်းခွင့်လည်းရှိရမယ်လူသားဆန်စွာကျွန်တော်မျော်လင့်ချက်တွေထားပိုင်ကိုရှိရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာအခြေအနေအကြောင်းအကြောင်းဥပမာကုလောလောဆယ်ဆိုရင်ပဲကျွန်တော်တို့တဘာဝဘေးရနေတဲ့ဂျုံတိရာရှိတယ်လို့နိုင်ငံရေးအခြေအနေအရာလေကျွန်တော်တို့မတန်ဆွမ်းလူတွေအတွက်အနာကက်ကအရန်ကိုကျွန်တော်တို့မိမ့်မိဝေဝါနေတာဖြစ်ပါတယ်ကျွန်တော်တို့မှာမျှော်လင့်ချက်တွေရှိထားခဲ့တာတွေရှိပါတယ်တော်တော်မျှော်လင့်ချက်တွေကြီးမားချက်တွေကိုကျွန်တော်တို့လောလောဆယ်မှာဘေးချိတ်ထားရတဲ့အနေအထားကိုကျွန်တော်ရင်ဆိုင်နေရပါပြီလက်ဖြံအတွက်တပတ်ခါအတွက်ကျွန်တော်တို့အသက်ရှင်ရှင်တန်ခွင့်ကိုကျွန်တော်တို့ဦးစားပေးပြီးတော့ကျိုးစားရင်ဆိုင်နေကြရပါလေအထူးသဖြင့်စာဝတ်နေရအစလုံခြုံရေးရအစကျန်းမာရေးရအစပေပေါင်းစုံမှာမတန်ဆွမ်းသူတွေအတွက်ခုလိုကာလကတော့အကြက်တဲဆုံးကာလလို့ကျွန်တော်အနေနဲ့ဒီလိုမြင်တယ်ဒါကြောင့်ကျွန်တော်တို့လက်ရှိအနေအထားမှာကျွန်တော်တို့အမြန်ဆုံးကြော်ထွားခြင်းနဲ့ကျွန်တော်တို့မျှော်လင့်ချက်တွေပဲကျွန်တော်ရှိပါတယ်ဆရာဟုတ်ခုလိုကြားတာစိတ်မကောင်းဖြစ်မိပါလေဒါကျွန်တော်တို့ကြာခဏဆိုလိုပဲတရင်းနေမှာဖတ်နေရတယ်တော့ဒါပါလက်စတိုင်းဂါဇာမှာဆိုလို့ရှိရင်လူသားချင်းစာနာထောက်ထားမှုအကူအညီတွေအကန့်အသတ်ရှိနေတဲ့မြန်မာနိုင်ငံမှာဆိုဘလို့မောက်ကိုပေးလို့မရတဲ့အနေအထားမှာရောက်နေတဲ့အတွက်ကြောင့်ဘလက်တူဝင်ပြောတာကိုကျွန်တော်တို့နားလည်တယ်ဒီပ
ပါရာလိမ့်ပစ်တဲ့မှာဝင်ခဲ့တဲ့ပါလက်စတိုင်းအဲ့ဒီပါလက်စတိုင်းအာဇာဒမကပဲအခုလိုဆက်ပြီးပြောပါတယ် to have your respect so respect me as ကျွန်တော်တို့လူဂျန်နာကတူညီတဲ့လူအခွင့်ရေးပါပဲခင်ဗျားစီကလေးစားမှုရဖို့ကကျွန်တော်မျက်လုံးတွေပြာနေဖို့စိတ်နေဖို့မလိုပါဘူးပါလက်စတိုင်းတယောက်အနေနဲ့ကျွန်တော်ကိုလေးစားပါဒါကျွန်တော်ရလို့တာပါပဲပဒန်ဆွမ်းသူတွေရဲ့လူခွင့်ရေးအတွက်ဘယ်ငါရဲ့ပေါ်စီဒီဆိုရောမြန်မာပြည်သူတွေကဘုရားသူဝင်ဘာများပြောချင်ပါလို့ဖြစ်နေနာပါလက်စတိုင်းတိုးတော်တဲ့စကလုံးကိုကျွန်တော်အပြည့်အဝထောက်ခံပါတယ်လူသားတိုင်းကမွေးရပါခွင့်ရေးရှိကြပါလိမ့်ဆရာကျွန်တော်အသားဖြူချင်းဖြူမယ်မျိုးရင်းမျိုးမယ်တန်ဆွမ်းခြင်းနဲ့တန်ဆွမ်းမယ်မျက်လုံးမမြင်ခြင်းလည်းမမြင်ဘူးဖြစ်မယ်နားမကြခြင်းနဲ့ဖြစ်ကောင်းဖြစ်နိုင်မယ်မတူ क्वे ပြားတဲ့အနေထားလူတိုင်းမှာရှိကြပါဒါပေမဲ့ကျွန်တော်တို့မှာတူညီတဲ့တစ်ချက်ကလူဖြစ်နေတဲ့အတွက်ကြောင့်လူတိုင်းရတဲ့ခွင့်ရကျွန်တော်ရတင်ပါတယ်။ခုနကမျက်လုံးနေပြာနေဖို့မလိုဘူးစိတ်နေဖို့မလိုဘူးကျွန်တော်တို့အားလုံးဒီလူကုံတိတ်ခါရှိစွာ human dignity လူကုံတိတ်ခါရှိစွာနဲ့ကျွန်တော်ရှင်သန်ကြည်ပြင်းရက်တည်ခြင်းပါတယ်။ကျွန်တော်တို့ကုံတိတ်ခါရှိစွာလက်တွေ့ကျစွာနဲ့ဘဝကိုရက်တည်ဖို့အတွက်ကလက်ရှိနေတာမှာပဲပေါင်းစုံမှာလူအပ်ချက်တွေများစွာရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ကလက်ရှိမှာတော့ကုန်တဲ့ခါပြည့်စွာရက်တည်နိုင်မှုတွေစိန်ခေါ်မှုအများကြီးရှိနေတယ်။ဒါပေမဲ့ကျွန်တော်တို့မှာတန်းသူခွင့်ရေးတွေရှိပါတယ်။တန်းသူညွှန်နှင်းချက်တွေထားပိုင်ကိုရှိပါတယ်ဆိုတာကိုတော့မှကျွန်တော်မတန်ဆန်းသူအားလုံးကနားမသိကြသေးပါဘူး။ကျွန်တော်တို့မှာညွှန်နှင်းချက်တွေရှိပိုင်ကိုရှိတယ်ဆိုတာကိုလည်းမတန်ဆန်းသူတွေအနေနဲ့ခံစား권လည်းမရှိကြသေးပါဘူး။ဒီအားတွေတော့ကျွန်တော်တို့နဲ့အများကြီးစိတ်မကောင်းဖြစ်ရပါတယ်။ကျွန်တော်ကတော့မတန်ဆန်းရေးပဲလုပ်ခဲ့တဲ့အတွက်ကြောင့်မတန်ဆန်းသူအားလုံးရဲ့ဘဝရီယာဂုံတိခရှိစွာအဓိပ္ပာယ်ရှိစွာနဲ့တန်းတူရည်သူကျွန်တော်တို့ရှင်တန်ကြည်ပြင်းဖို့အတွက်ကျွန်တော်အများကြီးအဲ့လိုပဲကျွန်တော်ဆန္ဒပြုပါတယ်ဟုတ်ကဲ့ဒါဆုံးပေးကုန်ပါရိုးရိုးကိုလာပစ်တိုင်းတော့ပါလေဒုက္ခတဲ့အသင်္ခါနိုင်ငံတိုင်းငံကိုဝေတန်တဲ့ပါပဲအဲ့ဒီတော့မှအခန့်ဒုက္ခတဲ့အဖြစ်အိုလံပစ်မှာဘရိတ်ဒန်စတိုင်မဝင်ခဲ့တဲ့မနီဆာတလတ်စထရာအခါကအမျိုးသမီးတွေကိုခုလိုပြောခဲ့ပူပါတယ်မေဖော်မဟာမဂီမောအမ်ဘရုစနော်ရဟတ်တဆင်အားလုံးစိတ်ဆင်းရဲနေကြတာကျွန်မသိပါတယ်ဂျေဇူးပြုပြီးတော့လက်မမြောက်လိုက်ကြပါနဲ့တနေ့မှာကျွန်မတို့တိုင်းပြည်ကျွန်မတို့ရဲ့မြေကျွန်မတို့ရဲ့အိမ်တွေမှာပြန်ပြီးတော့ပေါင်းစည်းကြမှာပါငြိမ်ငြိမ်ချမ်းချမ်းလွတ်လွတ်လပ်လပ်နေထိုင်ကြရမှာပါဒီနေ့မှာကျမတို့ရဲ့တိုင်းပြည်ကိုကျမတို့အားလုံးပြန်နိုင်ကြမှာပါဘဝညှော်လင့်ချက်အကြောင်းဆိုတော့ဆရာကြီးမတန်ဆွမ်းသူအရေးလှူရှားနေသူအနေနဲ့ပေါ့နော်မြမပြည်သူတွေကိုတော့ဘလို့ညှော်လင့်ချက်စကားပါခြင်းပါတယ်ခင်ဗျဘဝကိုအရှုံးမပေးတဲ့စကားမျိုးနော်ဘလို့များပြောခြင်းပါတယ်ခင်ဗျအရှုံးဆိုတာကိုပြီးမှရတာပါကိုအရှုံးမပြည့်သေးကျွန်တော်တို့အရှုံးကိုကျွန်တော်လက်ခံစရာအကြောင်းရှိသေးပါဘူးကျွန်တော်ညှို့နှင်းချက်မဲ့သွားတယ်ဆိုတာကျွန်တော်ညှို့နှင်းချက်မထားတော့ရင်ဒါညှို့နှင်းချက်မဲ့သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာညှို့နှင်းချက်တွေရှိပါသေးတယ်ညှို့နှင်းချက်ထားပိုင်권တွေရှိပါသေးတယ်ကျွန်တော်တိုင်းပြည်ကြီးကိုအေဂျင်တာယာကျင်းပါတယ်ဓမ္မဒါမတန်ဆန်းသူတွေပေါ်ပါတယ်အေဂျင်တာယာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တိုင်းပြည်ကိုစစ်မှန်တဲ့နီးလန်းနဲ့ဖြည့်ရှင်းထားတဲ့တိုင်းပြည်ရဲ့အခင်းချင်းတစ်ခုကျွန်တော်တို့အမြန်ဆုံးလိုလားပါတယ်။ဒါကြောင့်မို့ကျွန်တော်အနေနဲ့ပြောချင်တာကတော့ညှို့နှိမ့်ချက်တွေကျွန်တော်တို့မပြောက်ပါဘူး။အရှုံးဆိုတာကျွန်တော်တို့ပေးမှသာရမှာဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီဘာပဲဖြစ်ဖြစ်ရှေ့ကိုအတိတ်ပဲရှိစွာနဲ့ဆက်လက်ပြီးတော့ရှင်တန်ရက်တည်ဖို့အတွက်လက်ရှိအနေထားမှာအဲကျမ်းမာအောင်ရှင်တန်ရက်တည်နိုင်အောင်ကျွန်တော်ကြိုးစားရင်ကျွန်တော်တို့ရဲ့အနာဂတ်လှပတဲ့အနာဂတ်ကိုကျွန်တော်တို့ဟိုကိုယ်တိုင်မြေဝါထင်ထင်တွေ့နိုင်မယ့်အနေထားအရှိလာနိုင်ပါမလား။ဒါကြောင့်ကျွန်တော်မြန်မာပြည်သူပြည်သားတွေအားလုံးဘယ်တော့မှအလျှော့မပေးပါနဲ့။ဘယ်တော့မှလည်းအရှုံးပေးဖို့စိတ်ထဲတော်မကူးကြဖို့ကျွန်တော်နေဒီလိုမှာကြလို့ပါတယ်။ယေရှုအထူးပဲတင်ပါတယ်ဥပဒေမှုခင်ဗျာ။ကျွန်တော်လည်းခုလိုမျိုးဒီကူတကအင်တာဗျူးလုပ်ပေးတဲ့အတွက်လည်းဆရာတို့ကျွန်တော်ကျေးဇူးများတင်ပါဆရာ။ဟုတ်ကဲ့။အခုဆွေးနွေးခဲ့တဲ့သူကတော့ချင်းမင်းသားဖောင်ဒေးရှင်းဥက္ကဋ္ဌဦးမြတ်သူကြီးဖြစ်ပါတယ်။ကျွန်တော်တင်ပါဆောင်ပါ။